လေးတွေပဲပြောနေကြရချင်ထားပါဘူး။ခုကကျွန်တော်ကိုယ်နဲ့ခဏခဏကြုံနေရတယ်။အခါတော့ဆိုရင်ဆရာများနားနေတယ်။ကျွန်တော်ပြောတဲ့အချက်တွေတော့မဆက်မပြောင်းလို့ခါလာလိုက်။အရန်ကျင်နေပါတယ်။ The teacher ကိုကျွန်တော်ရိုက်လိုက်ရတာကျွန်တော်စိတ်ထဲမှာဘယ်လိုပြောမလဲ။ဟိုအရင်ကျွန်တော်ညာချောင်းရိုက်ခဲ့တဲ့အချိန်တွေကိုပြန်ရောက်သွားတယ်လို့ပဲကျွန်တော်အကျန်းပြောပါတယ်ပရိသတ်ကပရိသတ်ကိုယ်တိုင်ကဒီအစ်စ်တွေကိုတောင်းဆိုနေပြီလို့ကျွန်တော်ယုံကြည်ပါတယ်နောက်တစ်ခုဒီ the teacher အတွက်ထူးခြားချက်လေးတစ်ခုကတော့တရုတ်ဆောင်တွေအကုန်လုံးဇလန်းကိုမသိကြဘူးပေါ့နော်အခုရိုက်ပြီးသွားတဲ့အထိလည်းမသိကြဘူးအဲ့ဒီသွားရိုက်တဲ့ကြောင်ကအဲ့ဒီအခန်းမှာညအိတ်တဲ့ကြောင်ဆရာလေးကကျွန်တော်တို့နောက်နေသွားတော့တော်တော်စိတ်ဆိုးနေတော်တော်စိတ်ဆိုးနေကျွန်တော်တို့အဲ့မှာသွားပြီးတရေကရိုက်လိုက်တာသွားဆွားလိုက်တယ်လို့ဖြစ်ပြီးတော့ပိုတောင်းချမ်းလာတယ်လို့ပြောတယ်state ကြောင်သားဘဝကိုပြန်ရတယ်လို့ပါပဲ state ကြောင်သားဘဝကိုခဏလေးပြန်ရောက်သွားတယ်လို့ပဲပေါ့နော်ဒီဆရာတွေဆရာမတွေကျောင်းသူကျောင်းသားတွေကိုဒီကင်မရာဘောင်းဆဲမှာမြင်နေရတာကကျွန်တော်တို့အတွက်ငယ်ဘဝကိုတရိယာစေပါတယ်ကျွန်တော်တို့အားလုံးကဘလို့မဆိုအဖြူစိမ့်ဝိတ်ចောင်းသားဘဝကိုတော့ဖြတ်တန်းခဲ့ကြဘူးတဲ့သူတွေပါပဲအရင်ကျင်နေပါတယ် The teacher ကိုကျွန်တော်ရိုက်လိုက်ရတာကျွန်တော်စိတ်ထဲမှာဘယ်လိုပြောမလဲဟိုအရင်ကျွန်တော်ညာချောင်းရိုက်ခဲ့တဲ့အချိန်တွေကိုပြန်ရောက်သွားတယ်လို့ပဲကျွန်တော်အကျန်းပြောပါတယ်တ냐တော့ရှိတယ်ဗျာတ냐တော့ရှိတယ်ဒါမဲ့နေအဲ့ဒါကျွန်တော်ပြောရင်လည်းဖွားတယ်လို့ဖြစ်အောင်မယ်ဘယ်လိုပြောမလဲအဲ့ဒီမိုးလင်းပေါက်ရိုက်တဲ့တ냐မှာတော့ထူးထူးဆန်းဆန်းကြုံလိုက်ရတာမျိုးတော့ရှိတယ်ပေါ့နော်တွားရိုက်တဲ့ចောင်းမှာကျွန်တော်ចောင်းနာမယ်တော့ထဲမပြောတော့ပါဘူးဇက်ကားရိုက်ရင်ကြုံတာလေးကတော့တခုချက်ရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒါကတော့ကျွန်တော်ရိုက်နေတော့မသိဘူးနောက်မှပြန်သိရတာဆိုတော့မပြောတော့ပါဘူးပြန်သိရတော့အဲ့ဒါပဲအဲ့ဒီတွားရိုက်တဲ့ចောင်းကအဲ့ဒီအခန်းမှာညအိတ်တဲ့ကျောင်းဆရာလေးကကျွန်တော်တို့နောက်နေသွားတော့တော်တော်စိတ်ဆိုးနေတော်တော်စိတ်ဆိုးနေကျွန်တော်တို့အဲ့မှာသွားပြီးတရေကရိုက်လိုက်တာသွားဆွားလိုက်တယ်လို့ဖြစ်ပြီးတော့ပိုတောင်းချမ်းလာတယ်လို့ပြောတယ်အဲ့လိုတော့ပြောတယ်ဆိုတော့ဒါသူ့ပြောပေါ့နော်ဆိုတော့ကျွန်တော်လည်းတေချာမသိတဲ့ကိစ္စဆိုတော့မပြောတော့ပါဘူးကျွန်တော်ပြောဘူးတယ်ထင်တယ်အင်တာဗျူးတွေမှာကျွန်တော်ပြောဘူးတယ်ထင်တယ်ကျွန်တော်အဲ့လိုမျိုးတိုက်တိုက်ဆိုင်ဆိုင်ကြုံမှုတာအဲ့ဒီညတစ်စီဆိုတဲ့ကားမှာတစ်ခါကြုံမှုတယ်ညီနနာနဲ့ကျွန်တော်နဲ့နှစ်ယောက်ရိုက်တဲ့ကားမှာညီနနာကကျွန်တော်လေဘင်းကိုလာညှစ်တဲ့ဇက်ဝင်ခန်းမှာကင်မရာနှလုံးစလုံးသူ့ကိုတည်ထားတယ်ကျွန်တော်ဖိုဂရောင်းနဲ့သူ့ကိုတည်ထားတယ်ဆိုတော့ဇက်ဝင်ခန်းမှာသူကျွန်တော်လေဘင်းကိုလာကင်လိုက်တဲ့အချိန်မှာဇက်ဝင်ခန်းအရာသူကျွန်တော်လေဘင်းညှစ်ဖို့လာတယ်ညှစ်မလို့လုပ်တဲ့အချိန်မှာအောက်ကကယ်ရိုဆင်ကင်းဆိုတဲ့အဖွဲတွေရောက်လာတော့မတက်ဖြစ်လိုက်ဘူးအဲ့ဒီဇက်ဝင်ခန်းပေါ့နော်ဒါမဲ့သူကျွန်တော်လေဘင်းကိုလာကင်လိုက်တဲ့အချိန်မှာကျွန်တော်သူ့ကိုနှစ်ယောက်စလုံး maybe စက္ကန့်30လောက်တပြိုင်တည်းသတိလစ်သွားတာဗျတပြိုင်တည်းသတိလစ်သွားကျွန်တော်သတိရလာလို့ပြန်ကြည့်လိုက်တော့ညီနနာအဲ့ကျမ်းပြင်ပေါ်ကနေပြီးတော့ကိုညီနနာပေါ့နော်ခေါင်းပုတ်ပြီးတော့ထလာကျွန်တော်လည်းမျက်လုံးပြာနေဘယ်လိုဖြစ်တာပါလဲဆိုပြီးတော့အမော်နီတာပြန်ကြည့်တဲ့အခါကျတော့သူကျွန်တော်လယ်ဘင်းကိုလာထိလိုက်တဲ့အချိန်မှာမျက်ပြူလန်တက်သွားပြီးတော့သူတတိလက်ွားကျမ်းမြေကိုလဲကြွားကျွန်တော်လည်းအဲ့ဒီအချိန်မှာပဲဇက်ကျိုးကြွားဆိုတော့အဲ့ဒါလေးကတော့ကျွန်တော်ဒီနေ့တည်းမှတ်မိနေတဲ့ကိစ္စတခုပေါ့နော်လူနှစ်ယောက်တပြိုင်တည်းတတိလက်ွားတယ်တပြိုင်တည်းတတိပြန်ရလာဆိုတာ something strange ပေါ့ကျွန်တော်တို့ကတော့အဲ့ဒီကိစ္စဘာလို့မပြောတတ်ပေမဲ့ထူးထူးဆန်းဆန်းအဖြစ်ပြတခုအနေနဲ့တော့ဒီနေ့ထိမှတ်မိနေပါတယ်ဟုတ်တယ်ဟုတ်တယ်အညွန့်မြန်မာချမ်းမှာရိုက်နေတယ်The teacher ကတော့ကျွန်တော်ဇလန်းအားဖြင့်ဇလန်းတစ်ပုဒ်လုံးရေးပြီးသွားတဲ့အချိန်မှာကျေနပ်တယ်နောက်တစ်ခုဇက်ကားတကားကကျွန်တော်တို့ပရိသတ်စီရောက်တဲ့အချိန်မှာဘယ်လို result မျိုးပြန်ရမလဲဆိုတာရိုက်နေတဲ့အချိန်မှာကိုသိတာပါကိုကိုရိုင်းကဒီ shooting ကိုသွားကျင်နေတယ် shooting မှာရိုက်ရတာပျော်နေတယ်ပြီးတော့ရိုက်လို့ပြီးသွားမှာကိုကြောက်နေတယ်ဒါဆိုရင်သိကြတယ်ဒီဇက်ကားကောင်းပါလိမ့်မယ်
ဖန်ပြီးတဲ့သူကိုယ်တိုင်ကဒီဇာကားပေါ်မှာဒီလိုခံစားမှုမျိုးရနေတယ်ဆိုရင်အဲ့ဒီဇာကားပရိသတ်စီရောက်ရင်လည်း 100% ကောင်းမယ်ဆိုတာသိကြတယ်အခုတတိချာမှာကျွန်တော်အဲ့ဒီလိုမှုမျိုးရတယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ပရိသတ်တွေအတွက်စိတ်ကျဉ်းနှက်စရာတရေကားတစ်ခုဖြစ်လာပါလိမ့်မယ်ကျွန်တော် driver rider ဒင်းတစ်ခုပေါ့နော်ကိုကျော်ထင်းကိုစော်မျိုးသိန်းနောက်လင်းငါညိုဝင်းမြူမတ်ကျော်နေစီပေါ့နော်ကျွန်တော်ရဲ့ driver rider team ပေါ့ဆိုတော့မတ်ကျော်နေစီကလူကြီးအရာထားထားတယ်ဆိုတော့ကျွန်တော်ရဲ့ driver rider team က preparation အရန်ကောင်းခဲ့တယ်တရုပ်ဆောင်တွေကိုဟို train လုပ်ပေးခဲ့တယ် dialogue တွေအကုန်လုံးဟိုမရိုက်ခင်ဆယ်ရက်လောက်လိုတွေကသူတို့အကုန်လုံးအလွတ်ရနေအောင်လုပ်ပေးခဲ့တယ်ဆိုတော့သူတို့ရဲ့ well train နဲ့တူတူတရုပ်ဆောင်အစ်တတွေက on set ပေါ်မှာအစ်တဆိုတော့မေ့သွားလောက်အောင်လုပ်နိုင်ခဲ့ကြပါတယ်ကျွန်တော်တော့ယုံကြည်ပါတယ်နော်ဇလန်းအနေနဲ့လည်းဒီဇလန်းကိုကျွန်တော်ကိုယ်တိုင်ကြိုက်တယ်မိုက်မော်ပရိသတ်ကပရိသတ်ကိုယ်တိုင်ကဒီအစ်စ်တွေကိုတောင်းဆိုနေပြီလို့ကျွန်တော်ယုံကြည်ပါတယ်နောက်တစ်ခုဒီ the teacher အတွက်ထူးခြားချက်လေးတစ်ခုကတော့တရုပ်ဆောင်တွေအကုန်လုံးဇလန်းကိုမသိကြဘူးပေါ့နော်အခုရိုက်ပြီးသွားတဲ့အထိလည်းမသိကြဘူးသူတို့ပါမယ့်အပိုင်းလောက်လေးပဲသူတို့သိကြတယ်ဒါကြလုံးကိုအစဆုံးတီးခွင့်ရခဲ့တဲ့တရုတ်ဆောင်ဆိုလို့ဇာကာရဲမှာမန့်ရင်မျိုးမျိုးအေးဆိုတဲ့တရုတ်ဆောင်တယောက်ပဲရှိတယ်။သူကတော့ဇလန်းအရာတီးဖို့လို့အဲ့လိုတီးရတာပေါ့နော်။ကျန်တဲ့တရုတ်ဆောင်အားလုံးကသူတို့ပါဝင်တရုတ်ဆောင်နဲ့ဇဝင်ကန်လောက်ကိုပဲသူတို့တီးခွင့်ရတယ်။နောက်လေးတစ်ခုကတော့ exciting ပေါ့။သူတို့ကိုယ်တိုင်ပရီးမီးယားကျမှာဇလန်းကိုတီးရမယ်။ညချောင်းတုန်းကတော့အဲ့လိုမျိုးတစ်ခါလုပ်ဖူးတယ်။ဒါပေမဲ့တကွပို့ပြီးထူကြတာညချောင်းတုန်းကတော့ဇာသိန်းရိုက်တဲ့အချိန်မှာတရုတ်ဆောင်တွေအကုန်လုံးတည်သွားကြတယ်။အခုကဇာသိန်းရိုက်သွားတဲ့အထီကိုသူတို့မတည်ကြအောင်။သူတို့ပါဝင်တရုတ်ဆောင်ရတဲ့အပိုင်းလေးတွေပဲသူတို့တည်သွားကြတယ်။တစ်ခုနဲ့တစ်ခု link တွေအားလုံးကိုတည်တာဇာလန်းထဲမှာဆရာမတယောက်ပဲရှိတယ်။ကျန်တဲ့လူတွေအကုန်လုံးကသူတို့ပါဝင်တရုတ်ဆောင်မဲ့ part တွေတွေပဲသူတို့တည်ခွင့်ရပါတယ်။သူတို့ကိုယ်တိုင်တစ်ဇက်လုံးကိုပရိသတ်နဲ့အတူတူကြည့်မှပဲတည်ရမယ်အကားမျိုး။သူတို့ပါဝင်တရုတ်ဆောင်မဲ့ part တွေကတစ်ဇက်လုံးကိုတီးဖို့မလိုအပ်တာလဲတပိုင်းနောက်တပိုင်းကလည်းဇာသိန်းရဲ့ပေးနိုင်တဲ့ twist တစ်ခုကိုသူတို့နဲ့အရင်ဆုံးပြန်ပြီးတော့ကျွန်တော်ယူလိုက်တဲ့ပုံဇာသိန်းမှာပေးနိုင်တဲ့ twist ကိုသူတို့ကိုယ်တိုင်ရင်ခုန်ပြီးလိုက်ကြည့်ရတဲ့ feeling လေးကိုသူတို့ပေးကြတယ်ကျွန်တော်တို့ကိုယ်တိုင် onset မှာဒီအဖြူနဲ့အစိမ်းလေးတွေကိုပြန်မြင်နေရတာဟိုကstage ကြောင်းသားဘဝကိုပြန်ရသလိုပါပဲ stage ကြောင်းသားဘဝကိုခဏလေးပြန်ရောက်သွားသလိုပဲပေါ့နော်ဒီဆရာတွေဆရာမတွေကျောင်းသူကျောင်းသားတွေကိုဒီ camera bounce ထဲမှာမြင်နေရတာကကျွန်တော်တို့အတွက်ငယ်ဘဝကိုသတိရစေပါတယ်ကျွန်တော်တို့အားလုံးကဘယ်လိုမဆိုအဖြူစိမ်းဝတ်ကျောင်းသားဘဝကိုတော့ဖြတ်တန်းခဲ့ကြဘူးတဲ့သူတွေပါပဲဆိုတော့အားလုံးအတွက်အဲ့လိုမျိုး feeling လေးတစ်ခုပေးနိုင်မယ်လို့မျှော်လင့်ပါတယ်